မင်္ဂလာပါရှင်ရှမ်းပေမြောက်ပိုင်းမိုးမွေမြို့နယ်မှာမြို့ထယ်စားနပ်ရိက္ခာပြန်ယူတဲ့စစ်ပေးရှောင်တွေကိုစစ်ကောင်စီတပ်ကတနက်နဲ့ပစ်ခတ်တာဖမ်းဆီးတာတွေလှုပ်ဆောင်နေသလိုနေအိမ်တွေထဲကအဖိုးတန်ပစ္စည်းတွေကိုယူဆောင်တာတွေလုပ်နေပါတယ်စကိုင်းတိုင်းခင်ဦးမြို့နယ်ကိုဝင်လာတဲ့စစ်ကောင်စီတပ်စစ်ကြောင်းကဒေသခံပြည်သူ၃ယောက်ကိုတတ်သွားတဲ့အပြင်ရွာနေပါကိုပါမိရှို့သွားပါတယ်စကောင်စီလက်အောက်ခံကနေအမြန်ဆုံးထွက်ပြီးပီတူလူထုနဲ့လာရောက်ပူးပေါင်းကြဖို့ကရင်နီအမျိုးသားများကာကွယ်ရေးတပ် KNTFC ကိုလက်နက်ကျအလင်းဝင်ခဲ့တဲ့ဗိုလ်ကြီးကောင်းမြတ်ကူကသူ့ရဲ့လှုပ်ဖော်ကင်ဖက်ဖြစ်ခဲ့ဘူးတဲ့တမ်တော်ဓာရီကိုတိုက်တွန်းထားပါတယ်ရှမ်းပင်မြောက်ပိုင်းမုံမွေးမြို့နယ်မှာမြို့ထဲစားနပ်ရိက္ခာပြန်ယူတဲ့စစ်ပေးရှောင်တွေကိုစစ်ကောင်စီတပ်ကတနက်နဲ့ပစ်ခတ်တာဖမ်းဆီးတာတွေလှုပ်ဆောင်နေတယ်လို့နေအိမ်တွေထဲကအဖိုးတန်ပစ္စည်းတွေကိုယူဆောင်တာတွေလုပ်နေတယ်လို့ဆိုပါတယ်စစ်ကောင်စီတပ်ကမိုးမင်းမြို့ကိုပြန်လည်ထိန်းချုပ်နိုင်ပြီလို့စစ်ကောင်စီမီဒီယာတွေကနေဇန်နဝါရီလ28ရက်နေ့မှာဖော်ပြပြီးတဲ့နောက်ပိုင်းမြို့ထဲကိုစားနပ်ရိက္ခာပြန်ယူတဲ့စစ်ပေးရှောင်တွေကိုဖမ်းဆီးတာပစ်ခတ်တာတွေလုပ်နေတယ်လို့မိုးမင်းမြို့ခံတယောက်ကပြောပါတယ်စစ်ကောင်စီတပ်ကနေမြို့တွင်းရှိအရက်တာပီတူတွေရဲ့အိမ်တွေဆိုင်ခန်းတွေကိုဖောက်ပြီးပစ္စည်းတွေယူဆောင်တာတွေလည်းလှုပ်ဆောင်နေတယ်လို့မြို့ခံတွေကပြောပါတယ်စစ်ကောင်စီတပ်ဖက်ကဇန်နဝါရီလ၂ရက်နေ့ကစပြီးမိုးမေမြို့ထဲပြန်ဝင်လာနိုင်ပြီလို့ပြောဆိုတံတွေထွက်လာနေပေမဲ့ပီတူတွေကတော့မပြန်ရဲသေးဘူးလို့ဆိုကြပါတယ်မိုးမေမြို့ကိုဇန်နဝါရီလ24ရက်နေ့မှာကချင်လွတ်လပ်ရေးတပ်မတော် KNY ကထိန်းချုပ်နိုင်ခဲ့ပေမဲ့ဇန်နဝါရီလ28ရက်နေ့မှာတပ်ပြန်ဆုတ်သွားတာဖြစ်ပါတယ်။အဲ့ဒီနောက်စစ်ကောင်စီတပ်ကမြို့ကိုပြန်လည်ထိန်းချုပ်ခဲ့ပြီးမြို့အဝင်အထွက်လမ်းတွေကိုပိတ်ပြီးစစ်ဆေးတာဖမ်းဆီးတာတွေလုပ်နေတာဖြစ်ပါတယ်။စကိုင်းတိုင်းခင်ဦးမြို့နယ်ကိုဝင်လာတဲ့စစ်ကောင်စီတပ်စစ်ကြောင်းကဒေသခံပြည်သူ၃ယောက်ကိုတတ်သွားတဲ့အပြင်ရွာနေရွာကိုပါမိရှို့သွားတယ်လို့ဒေသခံတွေနဲ့ခင်ဦးမြို့နယ်တည်င်းမှန်ပြန်ကြားရေးအဖွဲ့တာဝန်ရှိသူတွေကပြောပါတယ်။ဖေဖော်ဝါရီလ၃ရက်နေ့မနက်ပိုင်းကခင်ဦးမြို့နယ်ပြင်ထောင်ပြူစောတိရွာကနေထွက်လာတဲ့စစ်ကြောင်းကကလုံရွာထဲဝင်ရောက်ပြီးနေအိမ်တချို့ကိုမိရှို့ဖျက်ဆီးခဲ့တဲ့အပြင်အမျိုးသား၃ယောက်ကိုပါတတ်သွားတာဖြစ်တယ်လို့ခင်ဦးမြို့နယ်တည်မှန်ပြန်ကြားရေးအဖွဲ့တာဝန်ရှိသူကပြောပါတယ်။ဒေသခံ၃ယောက်ကိုပြစ်ခတ်တပ်ဖြတ်ခဲ့ပြီးတဲ့နောက်အဲ့ဒီစစ်ကြောင်းဟာဒေသတွင်းရှိတော်လရင်အင်အားစုတွေနဲ့တိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဒါအပြင်အဲ့ဒီစစ်ကြောင်းကကလုံရွာထဲမိရှို့ခဲ့ပြီးတဲ့နောက်တဝက်သိန်းရွာကိုပါဆက်လက်မိရှို့ဖျက်ဆီးခဲ့တယ်လို့ဆိုပါတယ်။အင်အား100ကျော်လောက်ပါတဲ့အဲ့ဒီစစ်ကြောင်းဟာဇန်နဝါရီလ31ရက်နေ့ရေဦးမြို့ဘက်ကနေခင်ဦးမြို့နယ်ဘက်ကိုဝင်လာတာဖြစ်ပါတယ်။အခုဆိုခင်ဦးမြို့နယ်ထဲကရွာပေါင်း100ကျော်ကပီတူတွေကလည်းဘေးလွရာကိုထွက်ပြေးတန်းရှောင်နေရပြီးအကူအညီတွေလိုအပ်နေတယ်လို့ခင်ဦးမြို့နယ်သတင်းမှန်ပြန်ကြားရေးအဖွဲ့ကထုတ်ပြန်ထားပါတယ်။ရှမ်းပင်မြောက်ပိုင်းကုတ်ခိုင်မြို့နယ်နံဖက်ကစကောင်စီတပ်စခန်းကလက်နက်ကြီးငယ်မျိုးစုံအလက်300လောက်ကိုကချင်လွတ်လပ်ရေးတပ်မတော် KNY ကသိမ်းဆည်းရရှိခဲ့ပါတယ်။နံဖက်ကစကောင်စီတပ်စခန်းကို KNY က2023ဒီဇင်ဘာလမှာထိုးစစ်ဆင်တိုက်ခိုက်ခဲ့ရာဇန်နဝါရီလ24ရက်နေ့မှာတော့သိမ်းယူနိုင်ခဲ့တာပါ။ခလာရတနစ်3အထိုင်စခန်းအမြောက်တပ်စခန်းကိုတိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။စခန်းတိုင်းတိုက်ပွဲအတွင်းစစ်ကောင်စီတပ်စီကနေတင်းယူနိုင်ခဲ့တဲ့ဟောင်ဝေစာအမြောက်နှစ်လက်လေရင်ပစ်စစ်တနက်တလက်နဲ့မှတ်တမ်းတပ်ပုံတွေနဲ့လက်နက်ငယ်အများအပြားတင်းစီရရှိမှုရုပ်တံမှတ်တမ်းတွေလူမှုကွန်ရက်စာမျက်နှာမှာပြန်လာခဲ့ပါတယ်။ရှမ်းပြည်မြောက်ပိုင်းက KNY စစ်ရေးတင်းတွေအဓိကဖော်ပြလေးရှိတဲ့ Seven Star News ကနံပါတ်ကခလာရတင်းနှစ်သုံးတက်ကနေKIA တင်းရရှိခဲ့တဲ့လက်နက်ခဲယံတပ်ပုံတွေကိုဇန်နဝါရီလ30ရက်နေ့မှာတရားဝင်ဖော်ပြလိုက်ပါတယ်။နံဖက်ကစခန်းတိုင်းတိုက်ပွဲထဲ KIA တပ်မဟာ6ကရဲဘော်အယောက်20တခြားတပ်မဟာအတတီက8ယောက်စုစုပေါင်း28ယောက်ကြာဆုံးခဲ့ပါတယ်။ထိခိုက်ဒဏ်ရာရရှိတဲ့တူတွေကတော့53ယောက်ရှိတယ်လို့ Seven Star News ကဖော်ပြထားပါတယ်။နံဖက်ကတိုက်ပွဲအတွင်း KIA ကစကောက်စီရဲ့တိုက်လေရဲ့ FTC 2000G အမျိုးအစားတစ်စီးကိုလည်းပြစ်ချနိုင်ခဲ့ပါတယ်။ KNP နဲ့ဒီမိုဆိုမြို့နယ်မှာ9နှစ်အောက်ကလေးငယ်တွေယာတီတုတ်ကွေးအဖြစ်များနေပြီးဆေးဝါးလုံလောက်မှုမရှိတာကြောင့်စိတ်မီတူတွေနဲ့ကူတနေကြရပါတယ်။ဒီမိုးဆိုမျိုးနဲ့အနောက်ဘက်ချမ်းမာရှိတဲ့စပေးရှောင်စခန်းအများစုမှာယာတီတုတ်ကွေးဖြစ်နေတဲ့9နှစ်အောက်ကလေးငယ်တွေအတွက်ဆေးဝါးလုံလောက်မှုမရှိဘူးလို့ကျွမ်းမရေဝန်ထမ်းတအူးကပြောပါတယ်9နှစ်အောက်ကလေးအဖြစ်များတယ်တော့
งานนี้เอาซีพี่มิสุซีหลุดเราเราไม่ชีวะเนาะเราไม่ชีวะคุณเราเสียสุดเลยไม่ชีวะเนาะไม่ชีวะเนาะอันที่กาลาตากลิตเวสุดเลยซีกาเลยหลุดเราวายจียาดีอากูอพยองกาลายาวใจกลิ่งเอริมานาซีในเยโยช่างสูขนาโกอปูเชมีดาดารีพี่เลชีเดลุสุบาร์เอကလေးငယ်တွေအတွက်စေဝါတွေအတိအကလိုအပ်ပေမဲ့စေဝါပြက်လက်မှုတွေလည်းမကြခဏကြုံရတယ်လို့ဆိုပါရယ်စေဝါခက်ခဲတာကြောင့်စပေးရှောင်းမိဘတချို့ဟာစေမီတူလို့ခေါ်တဲ့အင်တွင်းလို့ဆက်စေးတွေနဲ့တာကလေးငယ်တွေကိုကူတာကြရတယ်လို့ဆိုပါရယ်ကလေးအရင်ဖြားပြီးတော့စေကန်သွားပြီးစေမရှိတဲ့အခြေမျိုးတွေရှိရပေါ့နော်အဲ့ချက်မျိုးဆိုရင်တော့ကို့အိမ်မှာကောက်ကိုစေမီတူဆက်ပြီးတော့ဂျာကူနာဝါရှိတဲ့အတိုင်းပဲပေါ့နော်အဲ့လိုမျိုးတွေတိုက်လည်းရတယ်ပေါ့ကလေးငယ်တွေရာတီတုတ်ခွေဖြစ်တဲ့အခါတပတ်ကျော်နှစ်ပတ်လောက်ကြာမြင့်တက်လိရှိတယ်လို့လည်းသိရပါဗျ။ကီနီပီမှာစပေးရှောင်းဦးရေနှစ်သိန်းကျော်ရှိနေပြီးအဲ့ဒီထဲမှာအမျိုးသမီးနဲ့ကလေးငယ်တွေအများဆုံးဖြစ်တယ်လို့စပေးရှောင်းအရေးကူညီဆောင်ရွက်သူတွေကပြောပါဗျ။ဒီတင်းကိုကနာယဝတီတိုင်းတင်းဌာနကပြပူထားတာဖြစ်ပါတယ်။ကိုချင်းစာစိတ်ကင်းမဲ့တဲ့စစ်ကောင်စီလက်အောက်ကနေအမြန်ဆုံးထွက်ပြီးပီတူလူထုနဲ့လာရောက်ပူးပေါင်းကြဖို့ကီနီအမျိုးသားများကကွယ်ရေးတပ် KNDFC ကိုလက်နက်ချအလင်းဝင်ခဲ့တဲ့ဗိုလ်ကြီးကောင်းမြတ်ကသူ့ရဲ့လုပ်ဖို့ကန်ဖက်ဖြစ်ခဲ့ဘူးတဲ့တပ်မတော်ဓာတ်တွေကိုတိုက်တွန်းထားပါတယ်။တင်းအပြည့်စုံကိုတော့မအမီယာတင်ဆက်ပေးထားပါတယ်။စစ်တပ်ထိပ်ပိုင်ခေါင်းဆောင်တွေဟာတိုက်ပွဲတွေမှာသူ့ရဲ့သားသမီးတွေမပါတဲ့အတွက်တိုက်ပွဲဝင်ပြီးတည်တည်ဒဏ်ရာရသွားတဲ့တပ်မတော်သားတွေအပေါ်ကိုချင်းစာစိတ်ကင်းမဲ့နေတယ်လို့ဗိုလ်ကြီးကောင်းမြတ်ကက KNDF ကထုတ်လွှင့်ခဲ့တဲ့ရုပ်သံမေးမြန်းခန်းတစ်ခုမှာပြောဆိုသွားတာဖြစ်ပါတယ်။ဒီကျွန်တော်တို့အောက်ခြေရစစ်တီတွေကလက်ရှိမှာကျွန်တော်တို့ကြာဆုံးတာတွေကြီးကြိုက်ဒဏ်ရာရတာတွေမိသားစုပြိုကွဲတာတွေအသက်ဆုံးရှုံးတာတွေတော့ရှိရပါဘူး။အဲ့မှာဒါတကယ်လို့ဒါသူတို့ဒီကျွန်တော်တို့ရဲ့ကြီးကဲတွေရဲ့သားသမီးတွေတာပါရင်ကျွန်တော်တို့လည်းဒါမျိုးဖြစ်စရာအကြောင်းမရှိပါဘူး။သူတို့တိုင်းပြည်လည်းမပါပါဘူး။ကိုချင်းစာစိတ်လေးတော့ထားစီချင်တာပေါ့နော်သူတို့လည်းပြင်းနေပြင်းမဲ့ပြည်သူလူထုတွေထိခိုက်တာရလုံးမဟုတ်ဒါဟိုခွင့်လွှတ်လို့ရတဲ့အရာတော့မဟုတ်ပါဘူး။ဒီလိုမျိုးကိုချင်းစာစိတ်ကင်းမဲ့နေတဲ့အတွက်စစ်ကောင်စီလက်အောက်ကနေရုံထွက်ပြီးပြည်သူတွေနဲ့အမြန်ဆုံးပူးပေါင်းပြီးတော့အမှန်တရားဘက်ကနေရည်တည်ကြဖို့ကိုလည်းပူကြီးကောင်းမြတ်ကတပ်မတော်သားတွေကိုအခုလိုမျိုးတိုက်တွန်းထားပါတယ်။ဘာမှရှိနေသေးတယ်ကျွန်တော်လည်းဟိုပါဘောနော်ဟိုကျွန်တော်ညီကိုတွေအရာရှိညီကိုတွေဟိုပက်စင်စီနီယာဂျူနီယာရောနောက်စစ်တီတွေရောပေါ့အဲစစ်တီစင်တဲ့အားလုံးပေါ့အဓိကတော့အမှန်တရားဘက်ကနေရက်တည်ပြီးတော့ဒီပူးပေါင်းလိုက်တာဆရာတို့နဲ့ပူးပေါင်းလိုက်တာအကောင်းဆုံးပါပဲပေါ့တကယ်လို့မပူးပေါင်းဘူးဆိုရင်လည်းခုနစစ်ဆိုတာမကောင်းပါဘူးဆရာစစ်ရဲ့အနေထားရောအာရုံတွေကခုနမိသားစုပြိုကွဲတာတွေကိုလည်းရင်ကဆုံဆုံးတာတွေအတက်အိုးရင်ပျက်စီးတာတွေအဲ့လိုတွေပဲဖြစ်လာမှာဖြစ်တဲ့အတွက်ဒီအကောင်းဆုံးကတော့ဒီပြည်သူလူထုထံကိုဝင်ရောက်ပြီးခုန်အောင်လိုက်တာအကောင်းဆုံးပါလေလို့ကျွန်တော်တိုက်တွန်းနေပါတယ်။ Greenie ပြည်မှာရှိတဲ့လိုက်ကောတက်ကတူဝင်းထဲမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့နဲ့ Greenie တော်လန်ရေးတပ်ပေါင်းစုတို့အကြားပြီးခဲ့တဲ့2023ခုနှစ်နိုဝင်ဘာလ23ရက်နေ့မှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားခဲ့ပါတယ်။အဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီရဲ့ခမာရ415တပ်ရင်းကတပ်ရင်းမှုနဲ့ဒူရင်းမှုအပါဝင်တပ်ရင်းလုံးနီးပါးတိုက်ဆုံခဲ့ပါတယ်။ခမာရ6ရဲ့အင်အားတဝက်နီးပါးကိုလည်းချေမုန်းနိုင်ခဲ့တယ်လို့ KNDF ကထုတ်ပြန်ထားပါတယ်။အဲ့ဒီနောက်တက်ခွဲမှုပူကြီးကောင်းမြတ်ကစစ်ရေးအရာရှုံးနိမ့်နေတဲ့အတွက်အထက်အရာရှိတွေကိုစစ်ကူတောင်းခံခဲ့ပါတယ်။ဒီလိုစစ်ကူတောင်းခံခဲ့ပေမဲ့မရရှိတာကြောင့်2023ခုနှစ်နိုဝင်ဘာလ15ရက်နေ့မှာအလံဖြူထောင်ပြော့တက်ဖွဲ့ဝင်31ယောက်နဲ့အတူ KNDF တက်ဖွဲ့ရိစီကိုအလင်းဝင်ခဲ့တာပဲဖြစ်ပါတယ်ရှင်။စစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်။